4G AD တာဘူဆိုတာဘာလဲ 4G AD တာဘူဆိုတာအဆင့်မြင့်တင်ထားတဲ့မိုဘိုင်းကွန်ရက်တစ်ခုဖြစ်ပြီး Uridium အသုံးပြုသူတွေအနေနဲ့မြန်မာနိုင်ငံတစ်ဝန်းနေရာအနှံ့မှာခံစားရရှိနိုင်မှာဖြစ်ပါတယ် Uridium ရဲ့တာဝါရိုင်တွေကိုကွန်ရက်ချိတ်ဆက်မှုပုံမကောင်းအောင်တိုးမြင့်လိုက်တဲ့အတွက်မိုဘိုင်းဖုန်းအသုံးပြုသူတွေအနေနဲ့ပုံမကျပြတ်တဲ့ကွန်ရက်ဖြန့်ချဲ့မှုမြန်ဆန်တဲ့အင်တာနက်အပြင်အရေးကြီးတဲ့တစ်ချက်အနေနဲ့အဆောက်အအုံအတွင်ပိုင်းတွေထိ 4G အင်တာနက်ကို ကုန်းကောအတုံးပြူနိုင်မှာပါ။ဒါပေမဲ့အတုံးပြူသူတွေအတွက်ဘယ်လိုပြောင်းလဲမှုတွေရှိလာနိုင်မလဲ။ဥပမာအနေနဲ့အဆောင်အတွင်ထဲမှာရှိနေတဲ့အင်တာနက်ကိုအီအီစီစီတုံးကျင်နေဆိုပါစို့။ကျွန်တော်တို့ရဲ့နိုင်ငံမှာကြွေးပြချာနာတဲ့ကွန်ရက်ဆက်သွယ်မှုတွေရှိပါတယ်။ဘယ်လိုမျိုးတွေလဲဆိုတော့ဂျိန်နှုန်း frequency လို့ခေါ်တဲ့မတူညီတဲ့ signal လိုင်းပုံစံတွေနဲ့ပေါ့။ LD 1800နဲ့ LD 2100လို့ ကြိမ်လုံးမြင့်လိုင်းတွေဟာနိုင်ငံနဲ့မှန်လိုမျိုးအတားအဆီးတွေကိုဖျက်ပြီးသတင်းအချက်အလက်တွေကိုတယ်ဆောင်နေပါတယ်ကျွန်တော်တို့ရဲ့အဆင့်မြင့်တင်ထားတဲ့ 4G LTE Tower တွေဟာ AT 900လို့ကြိမ်လုံးမြင့်လိုင်းတွေကိုထုတ်လွှင့်ပေးတဲ့အတွက်အတားအဆီးတွေကိုအလွယ်တကူဖျက်ပြီးသတင်းအချက်အလက်တွေကိုပေးပို့နိုင်ပါတယ်ဥရီဒူးကတော့မြန်မာနိုင်ငံမျိုးကြီးတွေစီမှာ AT 1800ရော AT 900ရောနှစ်ခုစလုံးရရှိအောင်လှုပ်ဆောင်ပေးထားတဲ့အတွက်မြန်ဆန်ချောမွေ့တဲ့ 4G ကွန်ရက်ရော မြန်မာရဲဒေါင်းလုဒ်အပ်လုဒ်စပီးရီနဲ့ပါအတုံးပြနိုင်မှာပါဒါို့တော့ကျိုယဘန်လို့ခေါ်ပြီး Uridu ရဲ့ 4G LTE တဘူအသုံးပြုသူတွေအနေနဲ့ပုံမှန်သာလွန်တဲ့အင်တာနက်အတွေ့အကြုံလေးကိုရရှိစေမှာဖြစ်ပါတယ် 4G LTE တဘူဘယ်လိုချိန်ဆက်ရမလဲအရင်ဆုံးဖုန်းထဲမှာ Uridu SIM card ကို slot 1မှာထည့်ထားဖို့လိုပါတယ်နောက်ပြီးကိုနဲ့အနည်းတဝိုက်နေရာမှာ Uridu ရဲ့ 4G LTE တဘူလိုင်းမိမမိစစ်ဆေးရပါမယ်ပုံမှန်ပြီးသိကြတယ်ဆိုရင်တော့အပေါ်က link ကို သွာရောက်လိုက်ပါပြီးရင်တော့ကိုယ့်ရဲ့ဖုန်းမှာ 4G LTE တုံးလို့ရမရဆိုတာကိုဖုန်းရဲ့ network setting ထဲမှာစစ်စေးပြီးကိုယ်အသုံးပြုမဲ့ကွန်ရက်ကို 4G LTE လို့ပြောင်းလဲထားဖို့လိုပါတယ်ဥရီဒူးရဲ့အဆင့်မြင့်တင်ထားတဲ့ 4G LTE တာဘူအကြောင်းပုံမသိရှိကျင်နေဆိုရင်တော့ဥရီဒူး website နဲ့နှိစရာအယောင်ဆိုင်လေးကိုသွာပြီးဒီနေ့ပဲ 4G LTE တာဘူနဲ့ချိန်ဆက်လိုက်ပါ